င်္ဂပါရှင်ကျွန်မတင်နေอยู่ပါ 7 day TV 7 PM news တွေကိုစတင်ပြီးတော့တက်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတပုတ်အနေနဲ့ကတော့ရန်ကင်းကလေးစေယုံဂရင်တရားဆန့်တိုးချက်ဆောင်တစ်ဖွင့်လှစ်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးမှာပါရန်ကင်းကလေးစေယုံကြီးမှာဂရင်တရားဆန့်6ထပ်တိုးချက်ဆောင်တစ်ကိုဒီကနေ့စတင်မလာ22ရက်နေ့မှာစတင်ဖွင့်လှစ်လိုက်ပြီးလဲဖြစ်ပါတယ်အဲ့ဒီတိုးချက်ဆောင်တစ်ကို2015-2016ဘန်နာနှစ်မှာစတင်တည်ဆောက်ခဲ့တာဖြစ်ပြီး2016-2019ဘန်နာနှစ်မှာဆောက်လုပ်ပြီးစီးခဲ့တာလည်းဖြစ်ပါတယ်။ကုန်ကြစရိတ်အနေနဲ့ကျန်းမာရေးနဲ့အားကစားဝင်ကြီးဌာနကခွင့်ပြုရန်ပုံငွေကျပ်သန်း 4,600 ကျော်ထောက်ပံ့ပေးခဲ့တယ်ဆိုပြီးလည်းသိရပါတယ်။အခုလို6ထပ်တိုးချက်ဆောင်တစ်ဖွင့်လှစ်လိုက်တဲ့အတွက်ကြောင့်နှလုံးခွဲစိတ်ကူတာမှုတွေကိုအရင်ကတည်းကပုံမဆောင်ရနိုင်တော့မှဖြစ်တယ်လို့ရန်ကင်းကလေးစေုံကြီးရဲ့စေုံအုပ်ကြီးဒေါက်တာမြင့်မြင့်ခိုင်ကပြောပါတယ်။6ထပ်တိုးချက်ဆောင်တစ်မှာပါဝင်တဲ့ကုသဆောင်တဲ့ဌာနတွေကတော့ညီညီတက်မှာနှလုံးခွဲစိတ်လူနာတွေအတွက်ပြင်ပလူနာဌာနဗဟုပိုးတန့်စင်ဌာနနဲ့ဓမ္မဌာနတို့ပါဝင်ပြီးပထမတက်မှာတော့မော်ဂျူလာ OT အပါအဝင်ခွဲစိတ်ခန်းနှစ်ခန်း recovery အခန်းတွေနဲ့အစည်းအဝေးခန်းတွေပါဝင်ပါတယ်ဒုတိယထပ်မှာတော့နှလုံးအထူးကြက်မတ်ဆောင်ထားရှိပြီးတတိယထပ်မှာတော့ဂရင်38ကဒင်ပါဝင်တဲ့အထူးကြက်မတ်ကုသဆောင်ပါဝင်တယ်ဆိုပြီးလည်းသိရပါတယ်စရုပ်ထက်ကတော့နှလုံးနဲ့သွေးကြောခွဲစိတ်ကုသဆောင်ဖြစ်ပြီးပြင်စမထက်ကတော့ယောဂရှာဖွေရေးဌာနနဲ့သွေးလူပန်ဌာနတို့ပဲဖြစ်ပါတယ်ရန်ကင်းကလေးစေယုံကြီးဟာဂရင်950ဆန့်စေယုံကြီးဖြစ်ပြီးအတွင်းလူနာ900ပတ်ဝန်းကျင်ရှိကပြင်ပလူနာတွေအနေနဲ့ကတော့နေစဉ်250ကနေ300နီးပါးရှိတယ်ဆိုပြီးလည်းသိရပါဗျ။အခုဆက်ပြီးတော့အနောက်တောင်မုတ်တုံလေးမြဝကျွန်းပေါ်ဒေသကနေဆုတ်ခွာပြီးဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။အနောက်တောင်မုတ်တုံလေးဟာမြန်မာနိုင်ငံမြဝကျွန်းပေါ်ဒေသကနေဆုတ်ခွာသွားပြီလို့မိုးလေဝသပညာရှင်ဒေါက်တာထွန်းလင်ကဆိုပါတယ်။ဒီကနေ့နေ့လေ12နာရီလောက်ကအနောက်တောင်မုတ်တုံလေးဦးဟာမြဝကျွန်းပေါ်ရဲ့တောင်ဘက်ကိုရောက်ရှိနေတာဖြစ်ပြီးအဲဒီနောက်မှာတော့မြဝကျွန်းပေါ်ဒေသအားလုံးကနေဆုတ်ခွာသွားတာလို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့ဘင်္ဂလားပင်လယ်အော်မှာဖြစ်ခဲ့တဲ့လေပြင်းအားနဲ့ရဝန်းကြောင့်ရန်ကုန်တိုင်းအပအဝင်ဒေသအချို့မှာမိုးကောင်းခဲ့ပါသေးတယ်။ဒါပေမဲ့လည်းအခုရက်ပိုင်းအတွင်းမှာတော့နေရာအများစုမှာရာသီဥတုတာယာနေတယ်ဆိုပြီးလည်းသိရပါဗျ။အခြေခံဥပဒေပြင်မအဆင်ပြေမယ်ဆိုတာဟာလွဲချော်နေတယ်လို့ပြည်ခိုင်ပြိုးတုံ့ပြန်ခဲ့တဲ့အကြောင်းဆက်လက်တင်ဆက်ပေးပါမယ်။နိုင်ငံတော်မှာဖြစ်ပေါ်နေတဲ့အကျက်တဲတွေကိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှအဆင်ပြေမယ်ဆိုတဲ့အသုံးအနှုန်းမျိုးတွေဟာလွဲချော်နေတယ်လို့ပြည်ခိုင်ပြိုးပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းဦးကပြောပါရယ်။ဒီနေ့ရန်ကုန်မှာပြုလုပ်တဲ့ပြည်အောင်စုကြန့်ခိုင်ဖွံ့ဖြိုးရေးပါတီသတင်းထုတ်ပြန်ရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါ။စက်တင်ဘာ19ရက်နေ့ကပြည်အောင်စုလွှတ်တော်မှာနိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကျော်တင့်ဆွေကဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်နိုင်မှအသွင်ကူးပြောင်းရေးကိုအာမခံနိုင်မယ်ဆိုရဲပြောကြားချက်အပေါ်ပြည်ခိုင်ပြိုးပါတီကတုံ့ပြန်ပြောကြားလိုက်တာပါဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မယ်ဆိုပါကဒုတောင်ဝင်းအရေးသုံးပါးကိုမထိခိုက်ဘူးဆိုရင်ပြည်ခိုင်ပြိုးပါတီကလက်ခံမယ်လို့လည်းဦးသိန်းထွန်းဦးကပြောပါတယ်ဒါအပြင်2018ကြားဖြတ်ရွေးကောက်ပွဲအတွက်မဲဆွယ်နေတဲ့ကာလမှာနိုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်တွေကိုလွှတ်တော်မှလာရောက်ရှင်းပြတာဟာမဲဆွယ်နေတဲ့သဘောမျိုးတက်ရောက်နေသလားလို့လည်းပြည်ခိုင်ပြိုးကမေးခွန်းထုတ်ခဲ့ပါသေးတယ်နိုင်ငံတော်ရဲ့အခြေအနေအရရက်ကိုလွှတ်တော်မှလာရောက်တင်ပြတာဟာဖွဲ့စည်းပုံအခြေခံဥပဒေပုံမှ228ပုံမှကွဲခါဝေးအရာဖြစ်တယ်ဆိုပြီးလဲပြည်ထောင်စုဝန်ကြီးဦးကျော်တင့်စေရဲ့စီရင်ခန်းစာမှာဖော်ပြထားပါတယ်ဒီကနေ့ပြည်ခိုင်ပြိုးပါတီရဲ့တင်းစားရှင်းလင်းပွဲမှာတော့နိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အာဏာရပါတီဒီချုပ်အစိုးရရဲ့ဆောင်ရွက်ချက်တွေကိုဝေဖန်ပြောကြားခဲ့တာလည်းဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့ကတော့ဂရိကန်းချေမျိုးလေးတစ်ခုမှာပင့်ကူအိမ်တွေဖုံးလွှမ်းမှုနဲ့ကြုံတွေ့နေရတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။ဂရိနိုင်ငံကကန်းချေမျိုးလေးတစ်ခုရဲ့ပတ်ဝန်းကျင်မှာပင့်ကူအိမ်တွေဖုံးလွှမ်းသွားခဲ့တယ်လို့သိရပါတယ်။ဂရိအနောက်ပိုင်းကအိုက်တိုလီကိုမြို့ပတ်ဝန်းကျင်ကခြုံနယ်တွေသစ်ပင်တွေပေါ်မှာကြီးမားတဲ့ပင့်ကူအိမ်တွေဖုံးနေခဲ့တာပါ။ဒီဖြစ်စဉ်ကြောင့်အစောပိုင်းမှာဒေသခံတွေဟာစိုးရိမ်ခဲ့ကြပေမဲ့ပညာရှင်တွေကတော့ဒါဟာသဘာဝအတိုင်းကြုံတွေ့ရတဲ့အခြေအနေတစ်ခုဆိုပြီးမှတ်ချက်ပေးခဲ့ပါတယ်။နေရုဆိုထိုင်းစားနဲ့အပူချိန်မြင့်တက်လာတဲ့အခါမှာပင့်ကူတွေပေါက်ပွားမှုပုံများလာပြီးပင့်ကူအိမ်ထူးထူးထဲထဲတွေပုံမဆောက်လုပ်လာတတ်တယ်လို့ဆိုပါတယ်။တကယ်လို့အပူချိန်ပြန်ကျသွားပြီးမိုးရွာသွန်းမယ်ဆိုရင်မြို့အနီးတစ်ဝိုက်ကပင့်ကူအိမ်တွေလည်းပြန်လျော့သွားမယ်ဆိုပြီးပညာရှင်တွေကပြောကြားခဲ့ပါတယ်။အိုက်တိုလီကိုမျိုးကန်းချီအနီးတစ်ဝိုက်ကသစ်ပင်တွေခြုံနှွဲတွေအပြင်လေတွေလမ်းညွန်ဆိုင်းဘုတ်တွေအထစ်ကိုပါပင့်ကူအိမ်တွေဟာဖုံးလွှမ်းနေတာဖြစ်ပြီးလူနေအိမ်ခြေတွေအထစ်ကိုမရောက်မလာအောင်လို့ဒေသခံတွေဟာကြိုတင်ရှင်းလင်းနေကြကြောင်းကိုလည်းသိရပါဗျ။7 day TV 7 PM news တွေကိုတော့ညစဉ်တင်ဆက်ပေးနေရပါဗျ။